အားလုံးမင်္ဂလာပါဗျာကျွန်တော်တုဒ္ဒဆံပါဒီနေ့တော့မိတ်ဆွေများအတွက်အိမ်တွင်းအစီအပြေစီမဲ့နီလိုင်းတစ်ခုကိုကျွန်တော်လက်ဆောင်ပေးခြင်းပါတယ်အိမ်တွင်းလို့ဆိုလိုက်တာဟာအကုန်ခြုံငုံမိစီလို့တဲ့အတွက်ကြောင့်ပါအိမ်တွင်းဆိုတဲ့စကားလုံးထဲမှာအိမ်တော်ဘက်နဲ့သက်ဆိုင်တဲ့အရေးတွေသားမီးနဲ့သက်ဆိုင်တဲ့အရေးတွေအိမ်တွင်းအတူနေထိုင်ကြတဲ့ဆွေမျိုးမိဘတွေနဲ့သက်ဆိုင်တဲ့အရေးတွေအားလုံးပါဝင်နေပါတယ်မေဆွေတို့ကြုံမှုကြမယ်ထင်ပါတယ်မိမိကိုယ်တိုင်အိမ်မကတ်ချင်တာမျိုးအိမ်ထဲမှာကြာကြာနေစကားများပြီးရံဖြစ်နေရတာမျိုးပြီးတော့အတူနေတဲ့သူတွေကလည်းတယောက်တစ်ပေါက်နဲ့အေးချမ်းမှုမရှိတာမျိုးအတူနေတဲ့သူတွေတယောက်ပြီးတယောက်နာမကျန်းဖျားနာဖြစ်နေကြတာမျိုးဖျားနာနေတဲ့အတွက်စိတ်မချမ်းသာရတာမျိုးစီးပွားရေးငိုကြေးတွေကြောင့်အဖက်ဖက်ကနေစိတ်ရှုပ်နေရတာမျိုးတွေစဖြစ်ပေါ့ဒါရီကတော့လူတိုင်းနေပါဖြစ်လိဖြစ်တာရှိတတ်တဲ့အကြောင်းရင်းတွေလို့တောင်ဆိုလို့ရပါတယ်ဒီလိုအခါမျိုးမှာကျွန်တော်တို့ဂံမိရပညာရှင်တွေကလူတယောက်ချင်းစီရဲ့ကံကြမ္မာကိုအဖြေရှာပြီးဖြေရှင်းပေးရတာမျိုးတစ်ခါတည်းရန်အခက်အခဲဖြစ်စီတတ်တဲ့အကြောင်းတရားဥပမာအိမ်ထဲမုံထိုက်တဲ့ပစ္စည်းတွေဝင်နေခြင်းရှိမရှိပြန်ရှာပြီးရှင်းလင်းပေးရတာမျိုးစသဖြင့်ပေါ့နီလန်းစုံပေါ့ကျွန်တော်တို့ဖြေရှာပြီးကုညီပေးရတာတွေရှိပါတယ်အခုကျွန်တော်ဒီဗီဒီယိုမှာတော့ခက်ခဲပြီးရှေလျက်ထွေပြားစီမဲ့နီလန်းတွေကိုကျွန်တော်မပြတော့ပါဘူး။ပြနေကျွန်တော်ဘက်ကအချိန်အများကြီးပြရမှာပါ။လောလောဆယ်ကျွန်တော်လည်းအချိန်လွတ်နေရတာမို့ဒီလိုအရှိကြီးတွေကျွန်တော်မရှင်းပြနိုင်သေးပါဘူး။ဒါပေမဲ့မကြခင်တော့ကျွန်တော်စူးစမ်းပေးဦးမှာပါ။တိတိကျကျလောက်တက်တာဟာအောင်မြင်မှုအတွက်ထောက်ပံ့ရစေပါရဲ့။လောလောဆယ်အခြေခံအားဖြင့်ကျွန်တော်ကိုယ်တိုင်လွတ်လပ်လုပ်ထားရှိပြီးတော့လူအများကိုလည်းခိုင်းနေရှိတဲ့နီလန်းတစ်ခုကိုကျွန်တော်လက်ဆောင်ပေးခြင်းပါတယ်။ဒီနီလန်းကိုကျွန်တော်ဘေးရင်ဟော့ကက်စင်ကကျွန်တော်စီဗေနလာမေးတဲ့လူတိုင်းနှီးပါတိကျပြီးဖြစ်မှာပါမတိတဲ့သူတွေအတွက်လည်းဒီမှာကျွန်တော်အစားဆုံးပြန်ပြီးရှင်းပြပေးပါမယ်အရင်လွယ်ပါတယ်လောက်ရတာဘာမှမခက်ဘူးကျွန်တော်တို့ပြတာကိုမိတ်ဆွေတို့တေချာလေးကြည့်ပါကြည့်ပြီးတော့အဲ့ဒီတိုင်းပြန်လုပ်ပါအဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်တို့အစီအင်အတွက်ဘာတွေလိုအပ်လဲဆိုတာကိုကျွန်တော်တို့အရင်ကြည့်မယ်အစီအင်အတွက်ပထမဆုံးလိုအပ်တာကအဓိက main ဖြစ်လိုအပ်တာကပယုပြားလေးတွေပါပယုပြားဆိုတာကကျွန်တော်ခုတာနိုင်ငံခြားရောက်နေတော့ကျွန်တော်ဒါနိုင်ငံခြားမှာ menu glass ဆိုင်တဆိုင်ရနေကျွန်တော်ဝယ်ထားတာပါဒီပယုတ်ပြားလေးတွေကိုမိတ်ဆွေတို့အသုံးချရမယ်မြန်မာပြည်မှာဆိုတော့ဒီ para ဆေးဆိုင်မှာမေးဝယ်လို့ရတယ်အဲ para ဆေးဆိုင်မှာမေးဝယ်ရင်တော့အခုလိုအပြားလေးတွေပါတဲ့အခုလိုအပြားလေးတွေပါတဲ့အခုလိုလေးပြားပေါ့နော်တို့ဒီလိုမြန်မာပြည်မှာဆိုတော့ဒီလိုအထက်လေးတွေလာတယ်အခုလိုလေးပြားအထက်ကလေးပါတဲ့အထုပ်ကလေးတစ်ထုပ်ကိုဘယ်လောက်နှုံးလဲတော့မသိဘူးကျွန်တော်ဝယ်တော့အဲ့တော့200လားမသိဘူးအဲ့လိုပေါ့နော်ဒီလိုအထောက်လေးတွေလာတတ်တယ်အဲ့ဒါလေးတွေဦးမေဆုတို့ဝယ်ထားပါပယုတ်ပြားကကျွန်တော်တို့တစ်ခါလုံးရင်တပြားပဲလို့တယ်အများကြီးမလို့တစ်ခါလုံးရင်တပြားပဲလို့တယ်ဘာလို့မှာဆိုကျွန်တော်တို့မီးရှို့ရမှာပယုတ်ပြားကိုကျွန်တော်တို့မီးရှို့ရမှာမီးရှို့ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အောက်ကနေပြီးတော့မီးလောင်တန်းခံနိုင်တဲ့ခွက်ကလေးတစ်ခုမေဆုတို့ထားပြီးမယ်ဒါလည်းကျွန်တော်ဒီဟိနူကလာဆိုင်ရပဲကျွန်တော်ဝယ်ထားတယ်အဲ့လိုပယုတ်ဒီပါတွေထည့်ပြီးတော့မီးဒီပါတွေထုံးတဲ့အခါမှာအသုံးပြုလို့ရအောင်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ကိုလုံးမဲ့အိမ်ထဲမှာကောင်းတာတော့နံပါတ်1ကတော့ကိုဘယ်နေရာကိုလှုပ်ချင်တာလဲအခန်းတစ်ခန်းအောင်လားတအိမ်လုံးအောင်လားအဲ့ဒါအရင်ဆုံးစဉ်းစားရမယ်အခန်းတစ်ခန်းအောင်လှုပ်တဲ့မျိုးလှုပ်တာမျိုးဆိုရင်လေအဲ့ဒီအခန်းရဲ့အလဲဘိုးမှာဦးစားပေးလှုပ်ပါတကယ်လို့မအိမ်တအိမ်လုံးရဲ့အနေထားကိုလှုပ်တာဆိုရင်လေအဲ့အိမ်တိမ်လုံးရဲ့အလဲဘိုးနေရာလောက်မှာသွားလောက်ပါအဲ့ဒီအလဲဘိုးကနေစမယ်ပြီးသွားရင်တိမ်လုံးကိုကျွန်တော်တို့ပတ်မယ်ပတ်တယ်ဆိုတော့ဒီပယုတ်ထုံးထားတဲ့ဒီမီးကွက်ကလေးပေါ့နော်မီးကွက်ကလေးကိုကိုင်းနေတယ်ကျွန်တော်တို့ပတ်မယ်အဲ့တော့ကျွန်တော်နမူနာလုပ်ပြမယ်အခုကျွန်တော်အခုဒါထိုင်နေတဲ့နေရာကဥပမာအားဖြင့်ဒါအခန်းတစ်ခန်းရဲ့အလဲဘိုးဒါမှမဟုတ်လေအိမ်တစ်လုံးရဲ့အလဲဘိုးလို့ခဏလောက်မိတ်ဆွေတွေမျက်စိထဲမှာမြင်အောင်ထားလိုက်ပါပြီးရင်ကျွန်တော်တို့ပယုတ်ပြားလေးကိုမီးထုံးလိုက်မယ်ဒါပယုတ်ကမီးလောင်လွယ်တဲ့အတွက်ကြောင့်ကျွန်တော်တို့မီးထုံးရတာလည်းလွယ်ပါတယ်ဩပြောကံမှာမီးရမလောင်တော့ဘူးခုကျွန်တော်ပယုတ်ပြားလေးကိုမီးထုံးထားပါတယ်ဒါဟာကျွန်တော်တို့အိမ်တအိမ်ရဲ့အလဲဘိုးမှာစပြီးတော့မီးထုံးလိုက်တယ်လို့ဒါအောင်ပြုထားပါပြီးရင်ကျွန်တော်တို့ဒါလေးကိုကင်ပြီးတော့တအိမ်လုံးလိုက်ပြီးတော့ဒီအငွေ့နဲ့
ဟိုကျွန်တော်တို့လော်ပန်တိုက်တယ်လို့ပေါ့နော်အငွေနဲ့တဲ့အိမ်လုံးလိုက်ပြီးတော့တိုက်ပါမယ်အဲ့လိုတိုက်တဲ့အခါမှာမိတ်ဆွေတွေရဲ့စိတ်ထဲမှာအိမ်ရဲ့အတွင်းဘက်မှာဘယ်နေရာမှာဘာပဲရှိနေပါစေမကောင်းတဲ့အနှောက်အယှက်တွေအားလုံးအမြန်ဆုံးဝေးလွင့်ပျောက်ကွယ်ပါစေလို့ဆုတောင်းရင်းနဲ့ပြောဆိုရင်းနဲ့လိုက်ပြီးတော့ပတ်မယ်လိုက်ပြီးတော့တဲ့အိမ်လုံးကိုပတ်မယ်အဲ့လိုတဲ့အိမ်လုံးပတ်ပေးလိုက်ခြင်းအပြင်ဒီရထွက်ပေါ်လာတဲ့အခိုးငွေရဲ့တတ္တိဟာတဲ့အိမ်လုံးမှာရှိတဲ့မကောင်းတဲ့အနှောက်အယှက်တွေဥမာထားပါတော့တရေတစီတွေဝိညာဉ်တွေအာမကောင်းတဲ့မကောင်းကြိုးတရားအနှောက်အယှက်တွေကံကြမ္မာရဲ့အဟံတာတွေအားလုံးကသူကဖြေရှင်းပေးပါတယ်မယုံမရှိပါနဲ့လက်တွေလှုပ်ကြည့်ပါကျွန်တော်လည်းခဏခဏလက်တွေလှုပ်ပါတယ်ဒီလိုမျိုးလှုပ်ခြင်းအားဖြင့်ပိတ်နေတဲ့လက်လာပါတွေပြန်လည်ပွင့်လန်းလာစေတယ်မိသားစုတွေလုံးဝအဆင်မပြေဘူးအမြဲတမ်းပြဿနာတက်တဲ့ရန်ဖြစ်တဲ့စကားများတယ်ဒီအစီရင်လှုပ်ပေးလိုက်မယ်ဆိုရင်အဲ့ဒီရန်ဖြစ်တဲ့စကားများတဲ့အနှောက်အယှက်တွေကနေအမြန်ဆုံးလှုပ်ခဲ့မှာမကောင်းကြိုးတွေကိုသူကအများဆုံးဖယ်ထုတ်နိုင်တဲ့စွမ်းရည်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒါလေးကိုတေချာလုပ်ပေးဖို့လိုပါတယ်။ဒီမှာကျွန်တော်တို့ထပ်ပြီးတော့ဖြည့်ပြီးတော့ပေါင်းဆက်ပြီးတော့လုပ်လို့ရတဲ့ဟာတွေရှိသေးတယ်။ဒါမဲ့ကျွန်တော်ကမိတ်ဆွေတို့ကိုလွယ်လွယ်ကူကူနီးပဲတင်ပေးမယ်လို့ဂရိခံထားတဲ့အတွက်ကြောင့်ကျွန်တော်ဒီအစီအစဉ်ကိုဒီလောက်နဲ့ပဲရန်သားပါမယ်။ထွေထူးတွေဘာမှထပ်လို့စရာမလိုဘူးနော်။ဒီပယုတ်ပြားလေးတစ်ခုကိုမီးရှို့ပြီးတော့တိမ်လုံးလိုက်ပတ်လိုက်ရုံပဲ။စတင်ပြီးတော့ပတ်ရမယ့်နေရာဟာကိုယ့်ရဲ့ဒီပြောမယ်ဆိုရင်အိမ်ရဲ့အလဲဘဟုအခန်းသို့မဟုတ်အိမ်ရဲ့အလဲဘဝကနေစပြီးလို့ပတ်ရမယ်လို့မိတ်ဆွေတို့မှတ်ထားပါဒါလို့ဆိုရင်မိတ်ဆွေတို့နားလည်မယ်လို့ထင်ပါတယ်အစီအရတော့ဒီလောက်ပါပဲမိတ်ဆွေတို့လက်တွေ့ကြကြစူးစမ်းကြည့်ကြပါအောင်မြင်ပါလိမ့်မယ်ဒီအစီအမဘာကာရာညာကာရာညွှတ်ဆရာမလို့ပါဘူးဒါပေမဲ့မိတ်ဆွေရဲ့စိတ်ထဲမှာအာထုံစံတိုင်းတင့်တော်တဲ့ကာရာညွှတ်ရှင်နေဆိုလဲသဘောပါပဲအဲ့တော့အစီအရတော့ဒါပါပဲခင်ဗျာ